Okay shortcut apps ကိုသုံးပြီးတော့ Harry Potter spells ကိုဘယ်လိုဖန်တီးရမလဲဆိုတော့ဆက်ပြီးပြပြပေးသွားမယ်အရင်ဆုံး shortcut apps ကိုဝင်ပြီးတော့ရှင် plus ကိုနှိပ် shortcut name မှာကိုသုံးနေတဲ့ spells ကိုရိုက်ချလိုက်ဆိုကြပါတော့ Wingardium Leviosa ပြီးတော့ရှင်ကိုခိုင်းကျင်တဲ့ action တစ်ခုကိုရွေးမယ် add action ကိုနှိပ်ဆိုတော့ add action မှာလည်းရိုက်ပြီးတော့ရှာလို့ရတယ်ပြီးသွားပြီဆိုလို့ရှိရင်ရပြီဆိုတော့ခုန space ကတော့ရွေးရှင်ထဲမှာ Hermione ဆရာမကြီးလုပ်တဲ့ space ပဲဖြစ်ပါတယ် Wingardium Leviosa ကျွန်တော်ကတော့အဲ့ဒါကို airplane ဖွင့်ပိတ်အနေနဲ့သုံးထားတယ် Hey Siri Wingardium Leviosa Okay ဆိုတော့နောက်ဆုံး space ကတော့ Harry Potter Universe မှာအပြင်းထန်ဆုံး space Abracadabra ပါ Abracadabra ကျွန်တော်ဒီ spells ကိုကျွန်တော်ဒီနေ့တရက်တာရိုက်ခဲ့တဲ့ video တွေ photos တွေကိုပြန်ဖြတ်ဖို့အတွက်သုံးနေမှာသုံးထားတယ် Hey Siri Abracadabra Allow the action delete photos to delete one photo Show all one delete Done Okay ဆိုတော့အားလုံးပဲ phone quick shortcut ကိုသုံးပြီးတော့ spells တွေဘယ်လိုဖန်တီးရလဲဆိုတော့သိပါပြီဆိုလို့ရှိရင်တော့အားလုံးပဲ Harry Potter ထဲက wizard တွေဖြစ်လို့ရပါပြီ